ခွေးနော့ခေဘောလို့တင်စားကြတဲ့အာယူရဲ့စိတ်ဝင်စားဖို့အကြောင်းများပရိသတ်များအားလုံးပဲမင်္ဂလာပါရှင် Asia Star News Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။အာယူကိုခွေးနော့ခေဘောလို့လည်းတင်စားခေါ်ဝေါ်ကြပြီးတော့ခေဘောဆိုလို artist တယောက်အနေနဲ့အစိုးပိုင်းမှာသာမကတရုတ်ဆိုင်ပိုင်းမှာရောပရိသတ်ကြီးစီကအားပေးမှုများစွာကိုရရှိထားတဲ့အနုပညာရှင်တယောက်လည်းဖြစ်ပါရစေ။အာယူကငယ်စဉ်ဘဝတုန်းကဆင်းရဲမိသားစုကနေမွေးဖွားလာခဲ့သူဖြစ်ပါရစေ။ဒီမှာရဲ့မိသားစုကအကျွေးရေပက်လေဝိုင်းနေခဲ့လို့အဖွားလို့သူရဲ့အိမ်မှာတွားခဲ့နေရတဲ့အခြေပါပဲ။အဖွားဖြစ်သူကလည်းအာယူနဲ့ဒီမှာရဲ့မောင်လေးကိုတတ်နိုင်တဲ့မြတ်ထောက်ပံ့ချွေးမွေးခဲ့ပါရစေ။ဒါပေမဲ့အိုမင်းနေပြီဖြစ်တဲ့အဖွားကလည်းအများကြီးတော့မလုပ်ပေးနိုင်ခဲ့ပါဘူး။ပိုဟတ်တီအများကြီးနဲ့အဖွားရဲ့အိမ်မှာတော်တော်လေးဒုက္ခခံပြီးတော့နေခဲ့ကြရပါတယ်။ဒီလိုနဲ့ idol ဖြစ်ချင်တဲ့အိမ်မက်နဲ့ IU ကအော်ဒီရှင်ပေါင်းမြောက်များစွာကိုဝင်အရွေးခံခဲ့ပါတယ်။ဒါပေမဲ့သူမရဲ့ပါရမီအရေးချင်းတွေကိုမြင်အောင်မကြည့်တတ်ခဲ့တဲ့ agency တွေကြောင့်အချိန်ချင်းကြာရှုံးခဲ့ရပါတယ်။နောက်ဆုံးမှာတော့အရှုံးမပေးဘဲဆွဲတတိအပြည့်နဲ့ကြိုးစားတဲ့ IU ကကိုရီးယားရဲ့အအောင်မြင်ဆုံး solo artist တစ်ယောက်ဖြစ်လာခဲ့ပါတယ်။အာယူက2008ခုနှစ်သူမအသက်14နှစ်မှာ Leon Entertainment မှာ trainee ဆဆင်ပြီးတော့2008ခုနှစ်သူမအသက်15နှစ်မှာ Lost and Found ဆိုတဲ့ album နဲ့ပွဲဥထွက်ခဲ့ပါတယ်။ပွဲဥထွက်မှာအောင်မြင်ခဲ့ပေမဲ့နောက်ထပ် Growing Up နဲ့ IU IM Elven ကတော့အနည်းငယ်အောင်မြင်မှုယူဆောင်ပေးလာနိုင်ခဲ့ပါတယ်။2010ခုနှစ်မှာ We Got Married Show အတွက် 2AM IM Solo နဲ့ debut ဆိုတဲ့Nighting ဆိုတဲ့တင်းမှာလူတည်လာပြီးတော့2010ခုနှစ်တွင်ပဲထွက်ရှိတဲ့ Real Alvane က Good Day ဆိုတဲ့တင်းကသူမကိုတနိုင်ငံလုံးတည်သွားစေခဲ့ပါတယ်။2011မှာ Real Plus နဲ့ Less Fantasy Alvane ရဲ့အောင်မြင်မှုတွေရခဲ့ပြီးတော့ Music Chart တွေမှာလည်းနေရာအကြိုင်ရခဲ့ပါတယ်။အဲဒီနောက်မှာတော့ IU ကိုကိုရီးယားရဲ့ပြည်သူညီမလေးလို့ခေါ်ဝေါ်ခဲ့ကြပါတယ်။2011မှာပဲ The Greatest Love ဆိုတဲ့ drama အတွက်Hold My Hand ဆိုတဲ့တခြင်းကိုရေးခဲ့ပြီးတော့အဲ့ဒီတခြင်းကသူမ official ချပြထားတဲ့ပထမဆုံးကိုယ်တိုင်ရေးတခြင်းဖြစ်ပါတယ်။2013မှာသူမရဲ့ကလေးဆန်တဲ့ပုံရိပ်နဲ့ကွဲထွက်ပြီးတော့ရင်းချက်တဲ့ပုံရိပ်နဲ့အတူ Modern Times Elven ထွက်ရှိလာခဲ့ပြီးတော့ Gun Digital ချရဲ့ Top 10ဝင်ခဲ့ပါတယ်။2014မှာ Follower Flower Bookmark ဆိုတဲ့ Remake Elven ထွက်လာခဲ့ပြီးတော့လူကြီးတွေရဲ့အသင်းနှလုံးကိုပါရခဲ့ပါတယ်။2015မှာတော့ Cheshire Elven ထွက်ခဲ့ပြီးတော့သူမကိုယ်တိုင်ထားတဲ့တခြင်းနေနဲ့ထုတ်ဝေတဲ့ပထမဆုံး Elven ဖြစ်ခဲ့ပါတယ်ISS carrier အစဖြစ်တာမို့ဝေဖန်ခံရမှုတွေအများကြီးရှိခဲ့ပါတယ်။အဲဒီနောက်မှာတော့ Platin နဲ့ Leyless Elven တို့မှာလည်းအောင်မြင်မှုတွေအများကြီးရခဲ့ပါတယ်။ Music carrier အပြင် Radio နဲ့ Variety Show တွေမှာလည်းပါဝင်ခဲ့ပါတယ်။ Acting carrier ကို2010 Team Drama Dream High မှာ Supporting Role နဲ့ဝင်ရောက်ခဲ့ပြီးတော့နောက်ထပ် Drama Jalona ကတော့ IU ရဲ့ Mr. Peace နေနဲ့တော့ပြောလို့ရပါတယ်။mainly အနေနဲ့တရုတ်ဆောင်ခဲ့ပြီးတော့ Dream High Moon Lover နဲ့ Hotel Del Luna တို့ဖြစ်ပါတယ်။အခြေအနေတွေကတော့2022ခုနှစ်စီဇန်ဘာလ31ရက်မှာ Mental Legion Show ရဲ့ Agency က Legion Show နဲ့အဆိုတော် IU ရုပ်ရှင်မင်းသမီးချစ်ကြိုက်နေပြီးတော့အတည်ပြုခဲ့ပြီး IU ရဲ့ Agency ကလည်း၎င်းတို့နှစ်ဦးရဲ့အခြေအနေကိုအတည်ပြုခဲ့ပါတယ်။တရားဝင်အတည်မပြုမီလေးလအလိုကလေးကစတင်တွဲခဲ့ကြခြင်းဖြစ်ကြောင်းထုတ်ပြန်ခဲ့ပြီးတော့အခုဆိုတနည်းပြေခဲ့ပါပြီ။ IU ရဲ့နောက်ဆုံးထွက်ရှိထားတဲ့ Love Wins Aura ဆိုရင်လည်းပရိသတ်တွေရဲ့ချစ်ခြင်းများစွာကိုခံစားနေပြီးတော့ IU ရဲ့ masterpiece တခြင်းတစ်ပုဒ်ဖြစ်လာအောင်မှာအမှန်ပါပဲဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးများရှိတင်ပါတယ်နောက်နေ့ရက်တင်ဆက်မှုတွေမှာကျသေးတို့ပြန်လည်ဆုံတွေ့ကြပါစို့ like and share လေးနဲ့တော့အားပေးသွားဖို့လည်းအားလုံးတောင်းဆိုပါတယ်ရှင်